Sanenia Shimbian Kazari, India Biotamili, Wesin Goya, Wesin Epi, Withengi Tunye, Odisha Asi Eteha, Saho Asi Etene, Shimbian Kazake Bai. Where is that Domine Mabe? Withengi Tunga, Atendra Usa Gogo, Satin to Yulai Bai. ဝေကသာတင်ခုနမနေမှာလေးဝင်းတင်ကီထွန်ဟာပြန်ဖက်စာသမားစီကပေါ်လောင်းသူရူပြီးပေပေါ်မူကနေအတင်းပေါ်ရဲ့ကန်ချက်ဘူပါတန်ထီတာခဲ့ပါ යි ဝေကသာကျင်း22မိနစ်မှာဒေါက်ကန်ပေါ်ပေပုံမူကနေဝင်းတင်ကီထွန်ရဲ့အိုဒီရှာအစီအသင့်ဒုတိယဦးဆောင်ကိုထပ်မံရရှိခဲ့ပါ යි ဝေကသာကျင်း63မိနစ်မှာအသင်းဖော်ရဲ့ပေပုံမှုကိုဝင်းတင်ကီထွန်းကဘိုက်စကေကစ်ဖြစ်960ရန်ကြိုးစားခဲ့ပေမယ့်လွဲချော်သွားခဲ့ပါ යි ဝင်းတင်ကီထွန်းရဲ့ပေပေါ်မူကနေအသင်းဖော်ရဲ့ကန်ချက်ဂိုးသမားကာကွယ်နိုင်ခဲ့ပါ යි ဖွဲ့အပြီးမှာတော့ဝင်းတင်ကီထွန်းရဲ့အိုဒီရှာအစီအသင်းဟာဆက်ဟုအစီအသင်းကိုလေးဂိုးကိုမရှိဖြစ်အနိုင်ရရှိသွားခဲ့ပြီးအမှတ်ပေးစရာရဲ့ထိတ်ဆုံးနေရာကိုပြန်လည်ရောက်ရှိလာခဲ့ပြီပဲဖြစ်ပါ යි ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါ යි